Green the green, Natana Sene, the Lama Isale, Taujani. Nene, Erong de Andulo. Bùng ngã ba chi sông áo ta đã ta đi huy đi ta mà đi về nhà ấy say ta đi để hồn thay áo chú giá vô lũ đấy đã đấu khát nhé à đấu khát nhé à ưu trì tòa bộ mấy cái này cháu mò cháu vô tuệ đi bộ ngã ba ta đã ta đi huy đi ya ta mà đi bên nhà ấy đi ở trong đây thì buồn thay buồn đủ đấy đi xuống chỉ chết ta đã đi lên trong mấy cái lên trong một mà đi ở trong chỗ mấy cái thay để đi lên trong một cha ti quyền nhà bộ đồ đấy cha bộ tuệ lên nhuộm bia đấy ở đây lấy nào bộ lũ ở đây lấy nào bộ tuệ sung chi mong ta đã trong đi ra mẹ khe khe đây mà chân thầy mụ cha ta mụ đã dạy mẹ sao duyên này mụ cha ta mụ rồi đấy à bay hà đã dạy mẹ lại này mụ đi à cha ta mụ quỳ à chân thầy mụ ấy đi ta đi lũ ở đây ta đâu mà mấy cái lần trong mò ú đi phía bộ đầu say cả như bộ đầu mà luyện bà biết rồi đấy lo kỳ kama ayo đi ye kama ayo ngã ba chế sư phiêu bị đó ấy ayo này bỏ mà về can giá mù mà à xoay ta cũng lệ xoay cha này để đuổi ấy đi ayo này nào cũng về bà làm nhà luôn công cụ đồ ye à chỉ mà ta mấy cái lên trong bộ mà sao bộ đuổi những cái này nà ở bộ ngã ba phía bộ nini ta ta ở đi ở trên hàng ngã ba bộ mà bộ thay bộ ở đi ở trong đây thì cái sông bộ chúng chỉ để ta đã bộ mà lấy nào để ta đi ta say mẹ chỉ để ở đây à biết ta mù quỳ à
ai trong địa đi bao su mà sinh mà đi chi che tâm mà đi u biết gì đấy ai đó bánh cha đi để bên nhà bên tay mẹ đó đeo bên này xuân xí đà lệ đi bên nhà ye đó về bom nhà mẹ mẹ kia logo bom nhà này là lệ mẹ kia bên nhà ye đó về bây số mũ bao à bụi ảo quá này thì ông nhìn toán này là lệ đi bên nhà ye đó về ai rồi tất cả ngàn lý xa vì đó đi bên nhà ye đó mà lẽ xong một đời để say mẹ lâu này chế á thâu này chế wariya lô tờ lô chẳng khai mũ resilient power biết ta mũ viyatati vidata power vidiyan kemme lâu lâu bộ lô đấy biết ta bộ lô đấy ní lên tí bộ lô đấy đi mấy cái này cháu đâu khảo sống ta bộ đệ đi chết để áp yêu rồi ta đã phải cả đi lâu sau nhà mẹ bài ấy lâu sau nhà mẹ mấy cái này cháu mà ở lâu sau nhà mẹ à kháng cái nào thóc bèm bê đi đã tỳ la rồi đấy, sarita tỳ la. Cô lâu ya mẹ quyết đi à điều, cháu mà nè, cháu này bắt đầu lụt tên năng tận năng vậy. Ấy quyết đi à rồi đấy, asariya vậy tên năng tận năng vậy. Ấy quyết đi à rồi đấy, sarita tỳ la bay hạ đấy. Đi lên trong bộ giáo bộ đệ à thao bèn ngủ chết xỉ đấy đi tì la đi à đấy sau nhà mẹ hòa đấy đàn tì la đấy mà hộp bè sau nhà mẹ sa đấy đàn tì la hạ đi quyết đi à hạ sa đấy đàn tì la đấy mà bao nhiêu nè lu mimi ye lâu ye say ta ani thaiပြုမှုချက်ဆောင်ရွက်ချက်အဲ့ဒါကိုကိုယ်တိုင်သိချာနားလည်ဖို့လိုတယ်ဒါကြောင့်မလို့ဝိတ္တရားဆိုတာသိအရေးကြီးတယ်ဝိကြည်ရတယ်ဝိကိုကြည်ပြင်းရတယ်သီလတရားဆိုတာလည်းအရေးကြီးတယ်ရှောင်ယုံနဲ့မရဘူးဆောင်ရွက်ရမယ်ဝိတရားကိုကြည်ပြင်းမှသီလဆိုတဲ့သီလတရားအဲ့စင်ကြယ်မှုတရားကိုဖြစ်စေတာသီလပြည့်စုံတာရှက်ချင်းကြောက်ချင်းနဲ့လေရှက်ချင်းကြောက်ချင်းပေါ်မှာလေအကြောင်းရင်းခံရတယ်ရှောင်ကျင်ရတယ်ဝိတရားတစ်ခုဆောင်ရွက်ပေးရတယ်အဲ့ဆိုင်ရင်တတိလို့လေမဲခင်လန်းကြောင်းပေါ်ရောက်ဖို့အတွက်ကာမဂုဏ်အာယုံအစင်းအတန်အနက်အရသာအတွေ့ခံစားသိမှုအတွေ့အကြုံဖြစ်စေတဲ့ထိတွေ့မှုတွေတွေ့ထိမှုတွေအဲ့ကာမအာယုံ၅ပါးလည်းကိုယ်ကိုကျေးဇူးပြုပြီးတော့ခံစားသိမှအစွဲပါခံစားမှုနဲ့အာယုံနောက်ကိုပါပြီးပါနေတတ်တယ်ပေါ့အဲ့
多了嘞，刚刚的呀嘞，但老干嘛？不都记记，狗为记记，都多包为记记，得到啊们的咩啊？ဒီလိုသဘောတရားတွေနဲ့ပဲသွားနေကြတာကာမအာယုန်တွေနောက်ကိုခံစားသိမှအစွဲတစ်ခုနဲ့ကိုထုံရပဲအစွဲတစ်ခုနဲ့ပါနေတတ်တယ်အကျင့်ပါသူလာမြဲအစွဲကြောင့်ဒုက္ခပေးတတ်တယ်လို့နားလည်ထားရမယ်အဲ့တော့သဘောတရားကိုနားလည်အောင်လုပ်မယ်ခံစားသိမှတတိထားမိဖို့ရှုခိုက်ကလေးရနေပြီးတော့တတိထားပြီးသိတဲ့အလေးအကျင့်ကိုလုပ်ရင်အဲ့အတိမှတတိအတိမှတတိခံစားသိမှတမာတိရှုခိုက်ကလေးမှတတိထားသိအတိမှတတိခံစားသိမှတမာတိဖြစ်ဖို့အတွက်ယုံကြည်မှုနဲ့တတိထားဝိရိယစိုက်မိအောင်လုပ်ရမယ်သဘောတရားကိုနားလေတဲ့တုဒ္ဓမယဉာဏ်ကရှိထားရမယ်ပေါ့သဘောတရားကိုနားမလည်ရင်ဘလို့မှလုပ်လို့မရဘူးဒါဆိုရင်တုဒ္ဓမယဉာဏ်ကပြီးပြည့်စုံတဲ့မရပြီးပြည့်စုံသောတုဒ္ဓအဲ့တုဒ္ဓမယဉာဏ်ကဆရာသမားတွေရှိရနေပြီးတော့တရားနာခြင်းအပြင်သင်ယူခြင်းအပြင်သိအောင်သင်ယူခြင်းအပြင်တုဒ္ဓမယဉာဏ်ကိုရစေတယ်တရားနာခွင့်ရဖို့တရားနာခြင်းနဲ့စိတ်ဖြစ်ဖို့တရားအတိကိုသင်ယူခွင့်ရဖို့တစိုက်မမတ်သိအောင်သင်ယူခွင့်ရဖို့ဒါလွယ်ကူလာတဲ့အရာတော့မဟုတ်ဘူးအမတန်ကိုကောင်းမှုကုသိုလ်အားကြီးမှသာသိအောင်သင်ယူခွင့်ရလိမ့်မယ်ဒီအတိကိုယုံကြည်စွာနဲ့တန်မိုးထားပြီးတော့တန်မိုးထားတတ်လာလိမ့်မယ်ဒီအတိမရှိရင်ဒုက္ခငြိမ်းရာသို့ဘလို့မှဥတီသွားနိုင်မှာမဟုတ်ဘူးဒုက္ခဖြစ်စေတဲ့အကြောင်းရင်းတွေပေါ်မှာပဲစိတ်ကဥညွတ်နေလိမ့်မယ်သွားညွတ်နေလိမ့်မယ်လို့နားလည်မှုနဲ့အတူယုံကြည်မှုကာမအာယုန်တွေကထွက်ခွင့်ရမှုယုံကြည်မှုထွက်ခွင့်ရမှုအဲ့ဒီအချက်ကိုရှေ့ရှုရမယ်ပေါ့ယုံကြည်မှုကာမအာယုန်တွေနောက်ကနေပြီးတော့အစွဲတစ်ခုနဲ့မပါပဲထွက်ခွင့်ရမှုယုံကြည်မှုထွက်နိုင်မှုအားထုတ်နိုင်မှုအဲ့ဒီအကြောင်းတရားတွေပေါင်းစုရမယ်တစ်ချက်တိုင်းအခုတရားနာရင်တုဒ္ဓမယဉာဏ်ကိုလက်ညွန်ပေးနေတယ်သိအောင်သင်ကြားရင်ဒီအတိတိုင်းမမေ့အောင်လေ့ကျင့်ရမယ်သိအောင်သင်ကြားရင်မမေ့အောင်တတိထားရမယ်တမာတိသိက္ခာတမာတိဖြစ်ဖို့အတွက်လေ့ကျင့်ရမယ်ယုံကြည်မှုနဲ့ထုတ်ခဲ့ရမယ်ထွက်နိုင်လာရမယ်ထွက်ဖို့အတွက်ကြိုးစားရမယ်အစွဲတစ်ခုကြောင့်အစင်းကိုခံစားသိတယ်
တတိထားမိတဲ့တမာတိမဖြစ်ရင်ဝေဒနာပြည့်စရာတဏှာအနေနဲ့ပေါ်လိုက်တဲ့အာယုံနောက်ကိုဒီအတိမှာတိုက်လာတဲ့အာယုံနောက်ကိုပါသွားလိမ့်မယ်ပေါ့အာယုံရဲ့ကျိုးဆွဲရာနောက်ကိုအဆွဲတစ်ခုနဲ့ပါသွားလိမ့်မယ်အကျင့်ပါသူလာမြဲအဆွဲဒုက္ခပေးလိမ့်မယ်ဒါသမုဒယသစ္စာနဲ့ဒုက္ခသစ္စာရဲ့သဘောကိုထောက်ပြတာလားရှုခိုက်ကလေးမှာတတိထားသိပြီခံစားသိမှာတမာတိပါအောင်မလေ့ကျင့်သမျှသမုဒယကြောင့်ဖြစ်ရတဲ့ဒုက္ခနိုင်တဲ့အကျင့်ပါသူလာမြဲအဆွေဒုက္ခပေးလိမ့်မယ်အဆွေဒုက္ခတွေ့လိမ့်မယ်ရှုခိုက်ကလေးမှာတတိထားသည်ခံစားသည်အဲ့ဒီအတိမှာတတိထားမိတဲ့တမာတိရှိအောင်လုပ်တစ်ချက်တိုင်းလုပ်ခံစားသည်မှာတတိထားမိခြင်းအပြင်ခံစားမှုနောက်ကိုမပါတော့အောင်လုပ်တင်းသဘောကိုခံစားသည်လားအဲ့အတိလေးမှာတတိထားမိရင်တိမိအဲ့အတိကိုမိအောင်လုပ်ခြင်းအပြင်အစွဲတစ်ခုနဲ့ပါမတော့အောင်လုပ်အစွဲတစ်ခုနဲ့ပါမတော့အောင်လုပ်ဝိရိယကိုတင်ဒီဇိုင်းမမက်လေးလုပ်ပြက်သားလေးလုပ်တေချာဝိတက်ကိုတင်အတိတ်တစ်ချက်စိတ်တစ်ချက်တိုင်းတွင်ရှုံကြည်မှုထွက်မြောက်နိုင်မှုအဲ့စိတ်တစ်စိတ်တိုင်းမှာနိခမပါရမီကာမဂုဏ်အာယုံအစွဲနောက်ကိုပါသွားလို့မရဘူးဒါကြောင့်လို့ဝိတ္တရားတဲ့ဇာရိတသီလဝိတ္တရားကိုခြေမြောင်အောင်လုပ်နိုင်မှလေသီလဆိုတဲ့သီလတရားကိုဖြစ်စေတာရှောင်ရမယ်ကာမဂုဏ်အာယုန်နဲ့ပတ်သက်လို့ရှောင်ခြင်းရမယ်သဘောကိုလည်းရှောင်ခြင်းနိုင်မှသီလကိုဖြစ်စေတာအဲ့တော့မှခံစားသိလိုက်တဲ့တစ်ချက်တိုင်းပေါ်မှာတတိထားမိတဲ့တမာတိရဲ့စိတ်တည်ငြိမ်တဲ့ကြည်လင်တဲ့ဒီအသည့်ပေါ်မှာတတိထားမိတဲ့တည်ငြိမ်ခြင်းစိတ်ကလေးတည်ကြည်ခြင်းဖြောင့်မတ်ခြင်းတမကြခြင်းအဲ့စွမ်းအားတွေဟာဘိုးထိုက်လာမှာတစ်ချက်တိုင်းလှုပ်သွားပါရှုခိုက်ကလေးမှာတတိထားသိပါရှုခိုက်ကလေးမှာတတိထားသိပါခံစားသိမှာတမာတိဖြစ်အောင် training လေ့ကျင့်ပါအစွဲတစ်ခုနဲ့အာယုံနောက်ကိုမပါသွားစေနဲ့ခံစားသိမှာတတိထားမိမှာမှတ်သားသိစရာပြတဲ့လက္ခဏာကိုကြည့်ပါခံစားသိမှာမှတ်သိစိတ်ဆိုတဲ့လက္ခဏာတွဲပါပါတယ်တင်ညာသင်္ခါရပြုပြင်ပေးနေပါတယ်ဝေဒနာစတင်ညာစစိတ်ဓာတ်သင်္ခါရစိတ်စေတသိက်ပေါင်းပြီးတော့သာဒီနံခန္ဓာလေးပါတိုက်လာတဲ့အာယုံနောက်ကိုမညှို့မိအောင်တတိထားပါသဘောတရားကိုလက္ခဏာကိုသိအောင်မိအောင်တတိထားပါမညှို့မိအောင်တတိထားပါအစင်းမြင်ရင်သွားညွတ်ခြင်းနဲ့အတန်ကြားက
ဒီအသည့်ပုံမှာတတိထားမမိရင်သွားညွတ်ခြင်းနဲ့ညွတ်ခြင်းနဲ့လက္ခဏာကနံဒီအသည့်တစ်ချက်တိုင်းမှာဒီအာယုံကြောင့်ဒီသိစိတ်ဒီအာယုံကြောင့်ဒီသိစိတ်အာယုံတော်ရတိုက်မှုကြောင့်ဒီသိစိတ်အချီယုံနဲ့အတိုက်ယုံတိုက်မှုကြောင့်ဒီအသည့်လေးဒီအသည့်လေးဒီသိမှုလက္ခဏာတစ်ချက်တိုင်းမှာဒီသိမှုကိုဖြစ်စေတဲ့ခောဇရအာယုံယုတ်ဒါဝိပဿနာရှုရမယ်အရှုခံအာယုံယုတ်ကြောင့်ဒီအသိလေးတွေဖြစ်လာတာပါလားလို့ခန္ဓာ၅ပါးတွဲပြီးတော့ယုတ်စိတ်ဝေဒနာတင်ညာသင်္ခါရလို့ဒီအသိကိုအကြောင်းကျိုးဆက်ဆက်ပြီးတွေးခေါ်ကြည့်ပါအခုပြစ္ဆုတ်ပံမှာရှုခတ်ကလေးမှာတတိထားသိရင်အဲ့အသိမှာတမာတိဖြစ်လိုက်တဲ့အချိန်မှာအတိတ်ကအကြောင်းအရာအယူတစ်ခုအစွဲတစ်ခုနဲ့ပါခဲ့တဲ့ကိလေသာကြောင့်ကံမြောက်ခဲ့တဲ့အစွဲနာခဲ့တဲ့ပုံရိပ်ပေါင်းများစွာဟာပြစ္ဆုတ်ပံမှာမှတ်စရာအသည့်အနေနဲ့ပြုပြင်ပြလာပါလိမ့်မယ်အတိတ်ကြောင့်ချင်းရာပေါ်နေတဲ့သဘောဟာကိုရှုရမယ်သူကလည်းဓမ္မယုံပါပဲဓမ္မယုံပါပဲဒါကြောင့်မလို့အနက်ကြောင့်ဖြစ်သောအနက်အာယုံကြောင့်ဖြစ်သောခံစားသိမှုမှတ်သားသိမှုပေါ်စေသိမှုအဲ့အသည့်တစ်ချက်တိုင်းပေါ်မှာခံစားသိမှုမှတ်သားသိမှုပေါ်စေသိမှုအနက်အာယုံကြောင့်ဒီအသည့်လေးဖြစ်လိုက်တယ်ဓမ္မယုံကြောင့်ဒီအသည့်လေးဖြစ်လိုက်တယ်ကြားရတဲ့တတ္တာယုံကြောင့်ဒီအသည့်လေးဖြစ်လိုက်တယ်ရတ္တာယုံကြောင့်ဒီအသည့်လေးဖြစ်လိုက်တယ်ဖုဒ္ဓဘာယုံတင်းနေတောင်းနေအောင့်နေတွေးတိစရာအာယုံကြောင့်ဒီအသည့်လေးဖြစ်လိုက်တယ်အာယုံနဲ့သိစိတ်တွဲပြီးတော့ခန္ဓာ၅ပါးအနေနဲ့အစုပေါင်းစုတဲ့ခန္ဓာ၅ပါးအနေနဲ့သဘောတရားကိုနားလည်အောင်အကြောင်းကျိုးသိစေပါသဘောတရားကိုနားလည်အောင်သိစေရှုတိုက်သည်ခံစားသည်သတိထားမိမှတ်သားသည်ပေါ်စေသည်တအာယုံသည်အဲ့အတိတစ်ချက်မှာကိုရှုရမယ်ကိုတတိထားရမယ်ခောဇရအာယုံဆိုတာတွဲပြီးတော့အာယုံနဲ့သိစိတ်အာယုံနဲ့သိစိတ်ခဏနေနဲ့ပေါ်နေတာပါလားလို့တစ်ချက်တိုင်းသိပေးပါသဘောတရားကိုနားလည်ပြီးစားစဲမှလည်းမလွတ်နဲ့တောက်စဲမှလည်းမလွတ်နဲ့သွားစဲမှလည်းမလွတ်နဲ့စကားပြောစဲမှလည်းဒီအသည့်လေးမလွတ်နဲ့သူတစ်ပါးပြောတာနားထောင်စဲအတန်အာယုံတိုက်စဲမှလည်းဒီအသည့်မလွတ်နဲ့အကြောင်းတိုက်လို့တာဒီအသည့်ဖြစ်လိုက်တာလို့ဖြစ်ဆိုတဲ့အသည့်မှာအကြောင်းကျိုးချိတ်ဆက်ပြီးတော့နားလည်ပြီးတော့ဒိဋ္ဌိဖြုတ်ကြည့်ပါဒီအကြောင်းကျိုးကိုနားလည်ရင်ဝိသိကိစ္စနိဝရဏဆိုတဲ့တန်တရားလက္ခဏာကြောင့်သို့လောဖြစ်နေရတဲ့ကမ္မနာရတ္တဟူလိုလားဒီလိုလားအဲ့အကြောင်းကျိုးရှုထောင့်ဘက်က
ဒီအတိလေးသာဖြစ်လိုက်တာပါလားလို့ဥဒိယဖြစ်တဲ့ဘုံနားလည်အောင်ကြိုးစားကြည့်ပါဥဒိယတတနေနာဥဒိယတတနာဖြစ်လာတဲ့ဒီအတိလေးဖြစ်လာတဲ့သဘောဒတနာအတိအမြင်မှန်ကန်ခြင်းအားမှန်ကန်အောင်လုပ်ပါသမုဒယဆိုတဲ့အကြောင်းတရားတွေပေါင်းစုလို့သာဒီသိစရာသိမှုလေးဖြစ်တာလို့အဲ့ဒီအဖြစ်ကိုပုံမှာအတိအမြင်မှန်ကန်အောင်လုပ်ပါဖြစ်ရင်ဖြစ်တာပဲဆိုပြီးတော့ဖြစ်တဲ့ဘုံကိုတာမန်ဖမ်းပြီးတော့ပြက်တာပဲလို့ရှိတ်ဖမ်းတန်မှန်မလုပ်ပါနဲ့ဒီဖြစ်လာတယ်ဆိုရင်ဘာဖြစ်လာတာလဲဆိုတဲ့အကြောင်းတရားတွေပေါင်းစုလို့ဒီအတိလေးဖြစ်လာတာလို့ဒီအတိပုံမှာအတိအမြင်ဒိဋ္ဌိစင်အောင်ကြိုးစားပါနောက်ကြောင်းပြန်မလဲရအောင်လုပ်ပါအတိအမြင်ဒိဋ္ဌိမစင်ခဲ့ရင်သို့လောဝိသိကိစ္စဝင်တတ်ပါတယ်ဒါကြောင့်မလို့အေးဆေးစိတ်ကိုဝင်စားပြီးတော့အတိတစ်ချက်တိုင်းပေါ်မှာဝင်စားပြီးတော့မဆရာတိပြနေတာတော်တော်များပါလားလို့ဆိုတော့အယူတစ်ခုနဲ့ဆွေးညှိကပ်ထားတဲ့အကြောင်းတရားများရင်များခဲ့သလားအကျိုးဒုက္ခများစွာဖြစ်နေအောင်ပါပဲဒါကြောင့်လို့ဝိတရားတွေမကြည်ပြိုငဲ့ခြင်းစာရိတ္တသီလားရှောင်ချင်ရမယ်အစွဲတစ်ခုနဲ့ပါတတ်တဲ့ကိလေသာကိုရှောင်နိုင်ခဲ့တဲ့ဝါရိတ္တသီလားသီလချို့ရင်သလောက်တမာတိရမှုခက်ခဲတတ်ပါတယ်ဒါတန်ဝေကရเสียပါပဲအဲ့တော့ညီတို့မြေဆိုစေကမူရှုခိုက်ကလေးမှာတတိထားသိပြီးပြီဒီအတိပေါ်မှာအတိအမြင်မှန်ကန်အောင်ကြိုးစားရပါမယ်ဒီအတိလေးပဲဖြစ်လာတာဖြစ်လိုက်တာပေါ့အကြောင်းတိုက်ရင်ဒီအတိတိတက်တဲ့သဘောတရားလေးဖြစ်လိုက်တာပေါ့ဒီအတိဆိုတော့ရှေ့တိနဲ့နောက်တိရှေ့တိနဲ့နောက်တိရှေ့တိနဲ့နောက်တိမတူညီတဲ့အမှတ်တွေကိုပဲပြနေတဲ့သဘောတရားကိုမသိရနေသိလိုက်တဲ့သဘောမဖြစ်ရနေဖြစ်လိုက်တဲ့သဘောဒီအသည့်ပုံမှာအမြင်ရှင်းအောင်ကြည့်ရတာဝိပဿနာပါပဲအဲ့ဝိပဿနာဉာဏ်ဒီအသည့်ကိုနားလည်တဲ့ဝိပဿနာဉာဏ်ဖြစ်ရင်ပြစ္ဆုတ်ပံမှာကိလေသာဖြစ်ခွင့်မရပါဘူးအဓိကဒီအတိအမြင်ပေါ်မှာဉာဏ်ဖြစ်ဖို့ပါပဲယုံကြည်မှုနဲ့တူတစ်ချက်ချင်းသွားပါဒီအတိလေးဖြစ်လိုက်တယ်ဘာဖြစ်တာလဲဒီအတိဖြစ်လိုက်တာဘာလို့ဖြစ်တာလဲအကြောင်းတရားတိုက်လို့အကြောင်းတရားကြောင့်အကျိုးတရားပေါ်တာဘာဖြစ်တာလဲအတိဖြစ်တာအတိလေးဖြစ်လိုက်တာဖြစ်ပြီးတာနဲ့ချုပ်ပြောက်သွားတာဖြစ်စေတဲ့ခဏတာပြစ္ဆုတ်ပံမှာပဲချုပ်ပြောက်သွားတာနောက်အကြောင်းတရားတစ်ခုကြောင့်နောက်တစ်သိနောက်တစ်ဖြစ်အစားထိုးတာအဲ့ဒါကိုနားလည်အောင်လုပ်ပါ
အတိကမိမိရဲ့စိတ်တဏ္ဍာမှာကိလေသာကြောင့်အစွဲတစ်ခုနဲ့မပါသွားဖို့ဖြစ်ချင်းချုပ်ချင်းဆိုတဲ့ချုပ်ပြောက်မှုမမြင်သမျှဒီအတိတလုံးမှာနားမလည်သမျှပေါ်သမျှပြောက်နေတဲ့ဒီအတိကိုနားမလည်သမျှအယူတစ်ခုကြောင့်ခါသွားပါလိမ့်မယ်။ဒါကြောင့်မလို့ဖြစ်သမျှချုပ်တဲ့ဒီအတိလေးပေါ်သမျှပြီးဆုံးတဲ့ဖြစ်သမျှချုပ်ပေါ်သမျှပြောက်တဲ့အနိစ္စအချက်ကိုလက်ခံထားပါဖြစ်သမျှချုပ်တယ်ပေါ်သမျှပြောက်တယ်ပြလာသမျှပြောင်းပြက်တယ်ဒါကြောင့်မလို့ခံစားသိမှုဟာလေဝေဒနာအနိစ္စပါပဲတစ်ချက်တိုင်းတစ်ချက်တိုင်းမိအောင်အာနာပါနမှာဆွဲကပ်ပြီးတော့ဒီအတိကိုကြည့်ကြည့်ပါကပ်ပြီးတော့ဒီအတိကိုကြည့်ကြည့်ပါရှုခိုက်သည်ကပ်ပြီးတော့ရှုလေးလေးရပ်ပြီးတော့ဒီလက္ခဏာကိုကြည့်ကြည့်ပါရှုခိုက်ကလေးမှာကပ်ပြီးတော့ဒီရပ်ပြီးတော့ဒီအတိလေးကိုကြည့်ကပ်ပြီးဒီရပ်ပြီးတော့ကြည့်လက္ခဏာကိုကြည့်လိုက်တဲ့တစ်ချိန်တိုင်းရှုလေးရက်နေတာရှုလေးရက်သွားတာဒီလက္ခဏာကိုပိုင်နိုင်သွားရင်နားလည်လာပါလိမ့်မယ်ကပ်ပြီးသည်ရှက်ခိုက်မှကြည့်ကပ်ပြီးသည်ရှုခိုက်မှသည်ရှက်ခိုက်မှကြည့်ရှုခိုက်မှသည်ရှုလေးလေးရက်ခိုက်မှလက္ခဏာကိုကြည့်ဒီအတိကိုလည်းမိလာပါလိမ့်မယ်တီမိလက္ခဏာကိုကြည့်တတ်အောင်ကြည့်နိုင်အောင်ကြိုးစားရပါမယ်တေချာဝရိယတင်နာဝရိယကိုတင်နာခန္ဓာမှာသဘောတရားကိုမြင်အောင်အားထုတ်တာသဘောတရားကိုမြင်အောင်အားထုတ်တာသဘောတရားကိုသဘောပေါက်အောင်သိအောင်သင်ထားမြင်အောင်လို့သိအောင်သင်ထားသဘောပေါက်အောင်သင်ထားသုဒ္ဓမြဉာဏ်နေနဲ့သင်ထားသိအောင်သင်ထားအဲ့အတိချက်တစ်ချက်တိုင်းကိုမိမှသာဒီလက္ခဏာကိုမြင်လိမ့်မယ်လက္ခဏာမြင်မှဝိပဿနာဖြစ်လိမ့်မယ်ဝိပဿနာဖြစ်ရင်ကိလေသာကပ်ပြီးတော့အစွဲကြောင့်ပါအယူကြောင့်ခါတဲ့သဘောမျိုးနှိမ့်ဆက်ခံရခြင်းမှလွတ်လိမ့်မယ်ဒုက္ခနေလွတ်လိမ့်မယ်အစွဲကြောင့်ပါအယူတစ်ခုကြောင့်ခါတဲ့သမုဒယရဲ့သဘောကိုသိမှမေဃဖြစ်လိမ့်မယ်ဒါကြောင့်မို့ပိုင်းခြားသည်ပယ်ရမယ့်အစွမ်းနှစ်ပါးရဲ့သဘောသွားကိုသိပိုင်းခြားသည်ပယ်ရမယ့်သဘောသွားကိုကြည့်ပွားများမှုလေဒီဇိုင်းမတ်လုပ်ရမယ်တဏှာကြီးပဲထိုင်မယ်ဘလောက်ပဲထိုင်မယ်ဘယ်နှစ်နာရီထိုင်မယ်နာရီပုံမှာသွားမထိုင်နဲ့ဒီဇိုင်းမတ်ဒီသိမှုလက္ခဏာတစ်ချက်တိုင်းပေါ်မှာမမေ့အောင်တတိထိုင်ယုံကြည်မှုနဲ့စက်တိုင်းယုံကြည်မှုနဲ့စက်တိုင်းဝရိယထားပြီးတော့တတိထားသွားအယူတစ်ခုကြောင့်ပါသွားတာမျိုးအယူတစ်ခုကြောင့်ခါသွားတာမျိုးအစွဲတစ်ခုကြောင့်ပါသွားတာမျိုးဖြစ်တတ်တယ်
emotional balance တမတမတ်ကြအောင်လေဖြစ်ခိုက်မှသည်ဒီအတိလေးပဲဖြစ်ခိုက်ကြည့်အတိကိုကြည့်ဒီအတိလေးပဲဖြစ်တဲ့သဘောကြည့်ခန္ဓာငါးပါးသိမ့်ဆဲကြည့်ဒီအတိလေးကိုကြည့်ခန္ဓာငါးပါးဖြစ်နေတာပဲလို့အပေါ်ယံနားလည်ရုံနဲ့မရဘူးအတိတစ်ချက်မှာတေချာပိုင်းခြားသိမှာဒိဋ္ဌိစင်ပဲဒီအတိကိုတော့မသိလိုက်ဘူးလို့မလုံးနဲ့ဒီအတိကိုတစိုက်မတ်မတ်ကိလေသာကြားမကုန်ပဲအတိအမြင်မှန်ကန်နေဆိုရင်မနဲ့အားထုတ်ညက်နေကိလေသာတွေဖြစ်ခွင့်မရတဲ့အတွက်တော်တော်စိတ်မှာပေါ့ပါပြီးတော့အစွဲကြောင့်ဖြစ်ရတဲ့ဒုက္ခတွေငြိမ်းလိမ့်မယ်သဘောတရားကိုနားလည်ပြီးတော့ထိုင်မှထားမှမလုပ်နဲ့တရှူတရှိုက်တိုင်းမှာသိအောင်မြင်အောင်လုပ်မျက်တောင်တစ်ဖက်မျက်စိတမိတ်မျက်တောင်တစ်ချက်အခက်မှာအဲ့အတိတစ်ချက်တိုင်းကိုလေသိအောင်မြင်အောင်လုပ်အရင်စိတ်ဝင်စားဖို့ကောင်းတယ်အတိအမြင်မှန်ကန်အောင်လုပ်ဒီအတိတစ်ချက်တိုင်းကိုမလွတ်သွားအောင်ဒီဇိုင်းမမှန်အားထုတ်ရင်းနဲ့ဒီလက္ခဏာကိုကြည့်နိုင်အောင်လုပ်ရှေ့သိနဲ့နောက်သိနဲ့ရှေ့သိနဲ့နောက်သိနဲ့ရှေ့ကဒီအတိလေးဖြစ်တယ်နောက်ကဒီအတိကိုနားလေတဲ့ပညာဖြစ်အောင်လုပ်ရှေ့သိနဲ့နောက်သိနဲ့အတိအမြင်မှန်ကန်တဲ့တမာဒိဋ္ဌိဖြစ်သည်ဒီလိုဒီအမြင်ရသွားပြီဆိုရင်တမာဒိဋ္ဌိဖြစ်ပြီတမာဒိဋ္ဌိဖြစ်ရင်မိစ္ဆာဒိဋ္ဌိအမြင့်ပြုတ်သည်ဒီလိုဒါသောတာပန်တို့ရဲ့အလုံးစင်မယ်အပေတကားကိုပိတ်စေတဲ့အလုံးစင်မယ်အစွဲတစ်ခုနဲ့ပါသွားခြင်းအယူတစ်ခုကြောင့်ခါသွားမှုကြောင့်ကောင်းမှုကုသိုလ်လုပ်တွေကိုမပယ်သွားအောင်ကိုလုပ်ရမယ့်ကောင်းမှုကုသိုလ်လုပ်တွေကိုမပယ်သွားအောင်ကာယမှာပဲဖြစ်ဖြစ်ဝစီနဲ့ပဲဖြစ်ဖြစ်မနှောနဲ့ပဲဖြစ်ဖြစ်ကံသုံးပါးမှာဒုစရိုက်မပါတာဖြူစင်ခြင်းအရိယာပဲတဲ့အဲ့ဖြူစင်အောင်လို့တေချာသိအောင်လို့ခေါင်းမကျသွားစေနဲ့ခေါင်းမကျသွားစေနဲ့တေချာသိအောင်လို့ရှုခိုက်ကလေးမှာတတိထားသိပြီးတော့ရှုခိုက်သည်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 အဲ့အတိမှာတတိဖြစ်လာအောင်ဇန်နဲ့ဆွဲဆွဲတဲ့ရှုခိုက်သည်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 ရှုခိုက်ကလေးမှာတတိနဲ့ဝရိယနဲ့ပေါင်းပြီးတော့ဆွဲဆွဲတင်သွားထိုင်းမနေစေနဲ့ထိုင်းမနေစေနဲ့ရှုခိုက်သည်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 အတိတစ်ချက်တိုင်းပေါ်မှာတတိယဝရိယရဲ့နဲ့ကက်ကက်တင်သွားရှုခိုက်သည်ခံစားသည်တတိထားမိမှတ်သားသည်ပေါ်စေသည်တိမိတိမိတိမိမိခိုင်မှာရှုလျက်တယ်အဲ့ဒီရက်ခိုင်မှာလက္ခဏာကိုကြည့်မယ်ရှုခိုက်သည်ရှုခိုက်သည်ရှုခိုက်သည်ခံစားသည်မှတ်သားသည်ပေါ်စေသည်
the ayung the Adi ayung ye the one nali ao the bow ao chichi doa Shukaiti, Kansati, Matati, Poseti, the ayung the Anglodoa, the Anglodoa, the Anglodoa. A sweet kunia mapados in it. The Anglo, Shukaiti, Shakaimi. Ay shakai kalimadi lakanao chichi doa Shukaiti Kansadi Tritami Shakai chi Shakai bao jiyama le lakanao jiyama Lakana sura bao pyora le Di iti ma Kansadi de dabo Masyati pyani de dabo Ay dabo li yu poseti Ayung the thing in the Tiguiana lo Di Chema Ayung Yudio Pamendwa Ota Potaba Yung Job Dritisia tin the one down the ball Ate the wall lady Di Ayung Jong di bore Di Dritisia the Mayung Jong di bore Di a Jang di bore Di a Nan Jong di bore Bon like that one. Damn the Nago de la Zuro, Nago de Mobu, a Jang Dailu di Edipjeda. Bingo a Shimobu, a Jang Dailu da di Bora. A Jang Dailu da di Bora. This young lady, the TV, Ayung Young the Lu, this young lady, Be the man, Yemeni the Halu. Nago, she lay Mahobu, a Jang Dailu di Bora. And ye Danny Nele, a sheep Mahobu, Ting Lady, Young Lida. Ero, a Nisa shoot on Magani, di Adio, Nali out. Ching Memyas are teaching me. So sorry, the only would suicide Samole, Susway me lobi, Shukaiti, Kansati, the Ditami, Shukaiti, exactly nearly a deal, say be. Masebi, a sweat of Gune. Tailani Ayonago, a sway, a gym barbie to come dealing me. Dilly says, Shukaiti, mention Cobido, Dio says, written my auntie Gemma on Lolo Bay. Shukaiti, Kansati, Tritami, Shakaiti, Lakanagoji, Shukaiti, Kansati, Tritami, Lakanagoji, Shakaimaji, Shukaiti, Kansati, Tritami, Shakaiji, say the thing muy lalime. A sweet gune bado agede, Kilidane, Gapi bado agede, a medido, Pisope, a junk die bomave, Ponyadido bomave, Messia didi, Miani the gedu. Eight to shoot the Shaitama. A dika pite, a deepity teluyale. Adi ayung di atidio. Aramana deepity. Eight a deepity pite, di the wally way, titi video me on lobe. Tu lekanida le mobu, Bamba nida le mobu, Nien beda mule melone.
ပေါင်းပြီးတော့လည်းပါသွားတာမျိုးမလုပ်နဲ့ညင်းပယ်တာလည်းမလုပ်နဲ့လက်ခံနေတာလည်းမလုပ်နဲ့အကြောင်းကျိုးအနေနဲ့သူ့ရဲ့သဘောသွားပုံမှာတက်ချင်းကင်းအောင်လုပ်ညစ်ကပ်ချင်းကင်းအောင်လုပ်ရှုံမမှုကင်းအောင်လုပ်ရှုံမမှုကင်းအောင်လုပ်အကြောင်းကျိုးကိုပိုင်နိုင်ရင်ယုံမမှုတန်တရားဆင်လိမ့်မယ်ဒီအသည့်လေးအကြောင်းတိုက်လို့ဖြစ်လာတဲ့ဒီအသည့်လေးလို့အကြောင်းတိုက်မှသာဒီအသည့်ဖြစ်တာဖြစ်ပြီးတော့လေချုပ်တယ်နောက်တအာယုံနောက်တသိပဲလို့အဲ့အာယုံနဲ့သိစိတ်ကိုနားလည်အောင်လုပ်သဘောမပေါက်သေးရင်သဘောပေါက်သေးဒီလို့တရားကိုလည်းသိချာသိအောင်နာယူသိယူသိရင်ပြီးတော့သိရနေပြီးတော့မြင်ပြီးတော့သိတဲ့အသိဖြစ်အောင်လုပ်သင်ချာသိရနေဒီအသိကိုမြင်သွားတယ်သဘောပေါက်သွားတယ်သဘောပေါက်လို့ဘဝင်ကြကြလက်ခံသွားနိုင်တယ်ဆုံးဖြတ်ချက်ကြသွားတယ်ဆိုရင်နောက်အသည့်တိုင်းတွေကျွမ်းကျင်သွားလိမ့်မယ်သဘောမပေါက်သေးဘူးဆိုရင်ဒါလူစကားနဲ့ပြောမယ်ဆိုရင်ဘဝင်မကြသေးဘူးဆိုရင်စာစကားနဲ့ပြောလို့အဒီမောက်ကဆုံးဖြတ်ချက်မကြသေးဘူးဆိုရင်တော့ကိစ္စမပြီးသေးဘူးပေါ့ဒီကိစ္စဆက်လုပ်ရမယ်ပေါ့လုပ်ငန်းကိစ္စမပြီးစေသေးဘူးပေါ့ဆက်လုပ်ရမယ်ကိစ္စရှိရဲ့ပေါ့အဲ့တော့ဒီကိစ္စကိုလုပ်တဲ့နေရာမှာဒီအတိအမြင်မှန်ကန်တဲ့သစ္စာဉာဏ်ဖြစ်ဖို့လိုတော့တယ်တေချာလို့အဲ့ဒါစမ်းမပါရင်စိတ်ကမငြိမ်အကြောင်းလို့ဇန်ဆိုတာဆူဆူဆိုင်ဆိုင်ဆွဲဆွဲမြင်းမြင်းနဲ့တရားလည်းနာသိအောင်လည်းသိနေခန္ဓာမှာမြင်အောင်လည်းလုပ်တယ်သိအောင်လည်းသင်ထားတယ်သင်သိတယ်ကြားသိတယ်ကြည့်ပြီးတော့သိတယ်ကိစ္စလုံးเสียမလို့တော့အောင်ပြီးစီးသွားပြီဆိုရင်စိတ်ကဆုံးဖြတ်ချက်ကြသွားတယ်လို့ပေါ့ကိစ္စမပြီးမချင်းတော့လုပ်ရမှာပဲပေါ့အဲ့တော့ဒီတိတလုံးမှလုံးခေါင်းမချစေနဲ့တေချာလုံးတေချာရှုတေချာမတ်တာခန္ဓာကိုဖြောင်းဖြောင်းနေတာရှုခိုက်သည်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 ဝရိယကိုတင်နာဝီရိပိုပြက်ပြက်သားသားလေးလုံးအစိတ်တစ်ခုနဲ့ပါအယူတစ်ခုကြောင့်ခါခါနေရင်အစိတ်တစ်ခုကြောင့်ပါသွားခြင်းနဲ့အယူတစ်ခုကြောင့်ခါသွားခြင်းနဲ့အဲ့သဘောလေးကိုသိလိုက်တယ်မိလိုက်တယ်သိလိုက်တယ်မိလိုက်တယ်ရှုလေရက်ခိုက်ဒီလက္ခဏာကိုကြည့်တယ်ရှုလေရက်သဘောကိုဒါနားလေရင်ဒီအတိတလုံးစိတ်တလုံးတော်တော်ကိုငြိမ်နေပြီစိတ်တွေမငြိမ်ဘူးဆိုတာရှုလေရက်သဘောကိုဖမ်းမမိလို့ရှုမှန်းလည်းမသိရက်မှန်းလည်းအကဲခတ်မကြည့်တတ်လို့စိတ်တွေမငြိမ်တာရှုခိုက်လည်းသိတယ်ခံစားသိတယ်တတိထားမိတယ်အဲ့မိလိုက်တဲ့တမာတိရှိရင်ရှုလေရက်တဲ့သဘောကိုလက်ခံလာလိမ့်မယ်အဲ့ဒီရက်ခိုက်မှာလက္ခဏာကိုကြည့်နိုင်တဲ့ဉာဏ်တွတ်တည်တိဉာဏ်ထက်လာတည်တိသွေးပေးရမယ်ပေါ့အဲ့အလုပ်ကိုဒါတေချာလို့
ဒါမဲ့ဒီအလုံးနဲ့ရွယ်မနေနိုင်ဘူးကံမျက်လုံးဖွင့်တဲ့အခါမှာဝိတရားကြည်အောင်လုပ်ကံမျက်လုံးဖွင့်ခိုက်မှလည်းဝိကြည်အောင်မလုပ်ဘူးရှောင်ရမယ်ဝါရိတသီလရှောင်ကျင်ရမယ်အစွဲကိုဆောင်ရှောင်ကျင်ရမယ်အလုပ်ကိုလည်းမလုပ်ဘူးဆောင်ရွက်ရမယ်အိဆာကိုလည်းမလုပ်ဘူးဆိုရင်သီလလည်းပြည့်တမာတိရလည်းခဲ့ပညာကလည်းဉာဏ်မတက်ဖြစ်လိမ့်မယ်ဒါဆိုရင်သာသနာမှာအသုံးချတဲ့အသုံးဝင်တဲ့သူဖြစ်လာမှာမဟုတ်ဘူးပေါ့အကြောင်းလို့သီလလည်းမပြည့်နဲ့တမာတိမခက်အောင်လည်းလုပ်ပညာဉာဏ်ထက်အောင်လည်းကိုယ်ရည်ကိုယ်သွေးဒီဉာဏ်ရည်ဉာဏ်သွေးကိုသွေးပေးနေရမယ်ပေါ့ဒါကိုဘဝကိုအကောင်းဆုံးအတ္တသမပဏိတိစဧတံမင်္ဂလမုဒ္ဓမံအကောင်းဆုံးတည်ဆောက်တာပဲပေါ့တိတိငြိမ်ငြိမ်နာတည်ဆောက်သွားကံကြိုးပေးကောင်းခဲ့သည်ဖြစ်စေမကောင်းခဲ့သည်ဖြစ်စေအတိတ်ကိုပြင်လို့မရတော့ဒါမဲ့ပြစ္ဆုတ်ပံမှာနေရာလဲမှန်နဲ့အပေါင်းလဲမှန်နဲ့အပေါင်းသေးလဲမှန်နဲ့နေရာလဲမှန်ပြီဆိုရင်ပေါင်းသေးပေါင်းထိုက်တဲ့သူကိုပေါင်းတယ်ရှောင်သေးရှောင်တိုက်တာကိုရှောင်တယ်အပေါင်းမှန်နဲ့နေရာမှန်နဲ့အလုံးမှန်နဲ့အတ္တသမပဏိတိစကောင်းစွာတည်ဆောက်နိုင်ရင်အောင်မြင်မှုဆိုတာရတာပဲဥပ္ပါနေနအပမဒေနတညမေနဓမေနသာဥဒ္ဒါနတမ္ပတာပြည့်စုံရမယ်တေချာအာထုံမှုတေချာလုံးမမေ့မလျော့ပဲနေလုံးတယမစောင့်ရှောက်ပြီးတော့လုံးဓမေနစအိန္ဒြေလုံအောင်လုံးအိန္ဒြေလုံအောင်လုံးဘိုးထိုက်အောင်လုံးလုံနိုင်ရင်လုံနိုင်ဒီလောက်ဒီပန်ဆိုတဲ့ကျုံးကိုတီဆောက်နိုင်ရင်ကိလေသာဝေဩကတွေဘလို့မှကိုယ့်ရဲ့စိတ်ကိုမလွှမ်းမိုးနိုင်သည့်အထိအဋိဋ္ဌံထားပြီးတော့လုပ်အဋိဋ္ဌဏပါရမီမှာပါတယ်လေတေတံပฏิပက္ခဘိဘဝနာရတံတေတံပฏิပက္ခစန့်ကျင်မဲ့အကုသိုလ်အကြောင်းတရားတွေမိမိရဲ့စိတ်ကိုမလွှမ်းမိုးနိုင်သည့်အထိတေချာကြိုးစားရမယ်အစလတာတုံလုံးချင်းကိန်းရမယ်မတုံမလုတ်ပဲနဲ့လို့အဋိဋ္ဌံထားပြီးတော့လို့ဘယ်လိုမျိုးအကုသိုလ်အကြောင်းတရားတွေကမှမိမိရဲ့စိတ်ကိုလွှမ်းမိုးမနှောက်ယှက်နိုင်သည့်အထိဘောရိတံမာရာပဋ္ဌာနံဒိဋ္ဌာနာပါရမီအိစိတ်တစိတ်ချင်းတိုင်းမှာအတိတ်တစ်ချက်တိုင်းမှာအဋိဋ္ဌံထားပြီးတော့လို့အစွဲကြောင့်မပါအယူကြောင့်မကားရှုခိုက်ကလေးမှာတတိထားသိရင်ခံစားသိတတ်တဲ့သဘောကိုတတိထားမိရင်လက္ခဏာကိုကြည့်ကြိုက်မှာရှုလီရက်တဲ့အနေထားကိုကြည့်ရင်ရှုခိုက်သည်ခံစားသည်တတိထားမိမှတ်သားသည်ပေါ်စေသည်လက္ခဏာကိုကြည့်လက္ခဏာကိုကြည့်ကြိုက်မှာရှုလီလေးတွေရဲသွားတာရှုရဲရက်တယ်ရှုရဲရက်တယ်အဲ့သဘောလေးကိုနားလေအောင်စိတ်ကိုဝင်စားပြီးတော့ဒီဇိုင်းမမတ်လို့သဘောပေါက်တည်သည့်လို့အဒီမောက်ကအဲ့ပေါ်မှာဆုံးချက်ချက်ကျသွားသည့်လို့
tàn thế mà suy đó thì đi lâu tê chả lâu tê chả lâu Wariya ane wariya abde tadi ane yen tadi o tê chả đa tadi ne wariya ne cắt pi đó thao tha ấy ấn tị để lòng mồm mà mỹ là thì chi tâm mà đi bù thay là thì chú ra tha chúng chỉ muốn đèn toa chúng chỉ muốn mà bao mà biển gì nè phải lựa trong đi trong mà cô á thông nè để lén ngủ tui pi toa ở mà lâu nè ở dưới được khu nè cậu toa làm nhiều ở xoay được khu chọn ai yêu nó cũng lấy toa làm nhiều mà phía hào đi tí từ lòng mồm mà xin chêအောင်လို့မှတ်တိစိတ်မှာပုံရိပ်လေးတွေကပ်ပါလာတတ်တယ်ဘယ်သူလဲပဲဝါပဲဘာပဲညာပဲအဲ့အယူတစ်ခုဆွဲတစ်ခုနဲ့ပေါသွားခဲ့တဲ့အဆွဲတစ်ခုကြောင့်ပါအယူတစ်ခုကြောင့်ကိလေသာနဲ့ကံမြောက်ခဲ့တဲ့အမှတ်တွေပြင်းပြန်ပေါ်ပြတတ်တယ်ဒါမဲ့ပေါ်လာသမျှလည်းပျောက်တာပဲဖြစ်သမျှလည်းချုပ်ဖို့ပဲပေါ်သမျှလည်းပျောက်ဖို့ပဲဖြစ်သမျှလည်းချုပ်ဖို့ပဲအဲ့ပြီးဆုံးခြင်းလက္ခဏာခရဝရကုံပြောက်နေတဲ့သဘောကုံပြောက်ပြက်နေတဲ့သဘောအဲ့ဒါကိုရှေ့သိကိုနောက်သိနေကြည့်တယ်သူကလည်းသင်္ခါရပြုရတယ်မမြဲလို့အသင့်ပြုရတယ်သူကလည်းကုံပြောက်ပြက်နေတဲ့သဘောသိเสียဘက်ကောသိနေတဲ့ဉာဏ်ဘက်ပါရှေ့သိနဲ့နောက်သိနဲ့ရှေ့သိကိုနောက်သိနဲ့ပြုပြင်မိကြည့်ရင်သူလည်းမမြဲဘူးလို့သင်္ခါရအနေစာကိုနားလေသည်တည်းမမြဲတာကိုသိနေတဲ့အတိအရလည်းမမြဲလို့သူကလည်းသင်္ခါရမို့လို့အတိအသေးပြုလုပ်နေရတာလို့အဲ့ပြုလုပ်ရတဲ့သင်္ခါရဒုက္ခကိုနားလေသည်ဒီလို့ဒုက္ခကိုနားလေတော့မှသမုဒယပြုတ်လာလိမ့်မယ်ပြုလုပ်ရတဲ့သင်္ခါရဒုက္ခကိုနားလေတော့မှဒုက္ခနေလွတ်ချင်လာလိမ့်မယ်ပြုလုပ်ရတဲ့သင်္ခါရဒုက္ခကိုနားလေတော့မှဒုက္ခနေလွတ်ချင်လာလိမ့်မယ်အတိတ်ပြုလုပ်ရတဲ့သင်္ခါရကိုနားလေရင်လေအနိစ္စကိုလက်ခံလာလိမ့်မယ်ပြုလုပ်ရတဲ့သင်္ခါရကိုသဘောပေါက်လာရင်လေဒုက္ခနေလွတ်ချင်လာလိမ့်မယ်သင်္ခါရလို့သဘောတရားကိုနားလေရင်လေဒိဋ္ဌိစင်လာလိမ့်မယ်ဒါကြောင့်လို့သင်္ခါရသဘောတရားကိုနားလေရင်ဒိဋ္ဌိလည်းစင်အစွဲလည်းစင်မာနအမှတ်တွေလည်းပြုတ်လာတဲ့အတွက်ဒုက္ခချုပ်လာလိမ့်မယ်အဓိကနားလေအောင်လာလုပ်သွားနားမလေသေးရင်နားလေသည်ဒီစိတ်ရှည်လက်ရှည်ဒီအသိတလုံးကိုကင်တယ်သွားကိုယ့်နဲ့ကိုယ်ဇံဝင်စားဖို့ဇံဝင်နေဆိုတာကိုယ့်လုံပေါ်မှာကိုယ်ဆွဲမြင်းစူးစိုက်တဲ့ဒီအသိပေါ်မှာမမဲကန်လုံးရမယ့်အလုပ်ကိုဇံဝင်စားပြီးတော့အများထဲမှာလည်းတစိတ်ထဲနေပဲနေကံမျက်လုံးဖွင့်တဲ့အချိန်မှာလုပ်ပြရမယ့်ဝိတ္တရားတွေကိုဆောင်ရွက်ကျောင်းမှာနေကျောင်းရဲ့သိဏ္ဍသနာဝိတ္တကိုဆောင်ရွက်ဒါစာရိတ္တသီလကိုဖြစ်စေတာပဲ
ဆောင်ရွက်မှုလည်းမရှိဘူးကျင့်ကြံအားထုတ်မှုလည်းမရှိဘူးဆိုရင်သာသနာမှာကိုကလူပိုကြီးဖြစ်နေလိမ့်မယ်သာသနာကိုတောင်းဝင်ကိုထမ်းနေရတယ်လို့ဖြစ်လိမ့်မယ်အားကြောင့်လူပိုမဖြစ်စေနဲ့အောင်မြင်အောင်လုပ်သာသနာမှာအရေးပါအရာရောက်သည့်အထိလုပ်ဘိုးထိုက်အောင်လုပ်အိမ်တွေထိုက်အောင်လုပ်ဒါကိုယ့်ရဲ့ပြောမယ်ဆိုရင်အဆင့်တန်းကိုမြင့်လိုက်တာပဲပေါ့ဘယ်ဘဝလာလာအောင်မြင်အောင်ကြိုးစားအားထုတ်မယ်ဆိုတဲ့အချက်နဲ့သာသနာမှာအရေးပါအရာရောက်သည့်အထိလုပ်တေချာကြိုးစားရင်ဒါကြောင့်နီးလန်းတိုင်းကြိုးစားနိုင်ရင်ငါဘယ်ဘဝလာတယ်ဘယ်လိုအဆင့်တန်းလာတယ်သာသနာမှာနီးလန်းတိုင်းကြိုးစားအားထုတ်ဖို့ပဲလိုတယ်ငါဘယ်နဲ့တည်းငါပညာတတ်တယ်ငါပညာမတတ်ဘူးပြောစရာအောင်မရှိတော့အဲ့အယူတစ်ခုအစွဲတစ်ခုနဲ့မှတ်ခဲ့တဲ့အမှတ်တွေခဝါကိုချရတော့မှာသူပါလဲငါပါလဲလုံးလို့မရတော့အဲ့ဒီအမှတ်တရားတွေကြောင့်မာနတွေဖြစ်ကြရတာအဲ့ဒီအမှတ်ကပဲကိုယ်ဒုက္ခပေးမှာဘာနဲ့မှတ်ထားတာလဲဆိုတော့အယူတစ်ခုနဲ့မှတ်ထားတဲ့အမှတ်ကိုပြောတာအယူတစ်ခုနဲ့မှတ်ထားတဲ့အမှတ်ကပဲအထင်ကြီးခြင်းအထင်သေးခြင်းဂုံတက်ခြင်းဂုံငယ်ခြင်းအားကြီးတယ်အားနည်းတယ်ဆိုတာအယူတစ်ခုနဲ့မှတ်ထားတဲ့အမှတ်ပေါ်လို့အမှတ်ပေါ်ခိုက်မှာအားကြီးမှုအားနည်းမှုဆိုတာယာယီဖြစ်လိုက်တဲ့သဘောပဲဒါအမြဲရှိနေတဲ့တရားမဟုတ်လို့ဒီအမှတ်တရားနေလုံးမြောက်အောင်ယုံထွက်ရမယ်ဘလို့ပဲမှတ်မှတ်ကောင်းတယ်လို့ပဲမှတ်မှတ်ဆိုးတယ်လို့ပဲမှတ်မှတ်အဲ့ဒီအမှတ်ကပေါ်ခိုက်မှသာဖြစ်ခိုက်မှသာချုပ်တယ်ပေါ်ခိုက်မှပျောက်တယ်ဆိုတဲ့ခရဝေယကုံပြောက်ပြက်နေတဲ့အနိစ္စဘက်ကနေပြီးတော့လှည့်ပြီးတော့ထွက်ကိုယ်အစွဲဒုက္ခပေးလို့မရဘူးအဲ့ဒီအနိစ္စအမြင်မှမရောက်ဘူးဆိုရင်အစွဲကြောင့်စိတ်တွေဆင်းရဲတတ်တယ်အဲ့တော့မှန်မှန်ကန်ကန်အနိစ္စမြင်နေဆိုတာလေခန္ဓာ၅ပါးရဲ့သဘောတကယ်သိမှအနိစ္စံဒီခန္ဓာပင်စကံဆိုတာအဲ့ဒါမှလူရင်းရောက်တဲ့အစွဲကိုစင်စီတဲ့ဒိဋ္ဌိနဲ့ဝိသိကိစ္စကိုလည်းဖြုတ်ထားနိုင်တဲ့အနိစ္စကိုမြင်လာတဲ့တစ်ချက်ကအစွဲတွေစင်လာတဲ့အတွက်ဆင်းရဲမှုကနေပါပြောင်းလာပါလိမ့်မယ်ဆင်းရဲခြင်းကင်းလာပါလိမ့်မယ်အနိစ္စမြင်အောင်ရှုမှတ်ပါအနိစ္စရဲ့သဘောလက်ခံနိုင်သည့်အထိအသိမြင်မှန်ကြအောင်လေ့ကျင့်ပါအသိအမြင်မှန်ကြအောင်လေ့ကျင့်ပါအနိစ္စဝတ္တသင်္ခါရဥပ္ပါဒဝယဓမ္မိနောဥပ္ပိစေတရာနိရောဇန္တိတေတံဝုပသမောဒုက္ခောအဲ့သဘောတရားပဲကိလေသာတွေဥပသမငြိမ်းအေးတဲ့ဒုက္ခချမ်းသာခြင်းကျင့်စဉ်မှာပဲချိန်ပြပါပြီ
ဒီနေ့လစဉ်14ရက်နေ့တိုင်းတရားလူပေးလူထားသောသူမှာနေပရိုမြန်မာကုမ္ပဏီ limited မှာလစဉ်တရားလူပေးလူပါတယ်။ကွယ်လွန်သူကိုတန်းထိုင်အားရည်စူး၍ဇနီးဝေမှာတွင်မိမိဆောင်ဝေတသားအမှုတွင်မိသားစုမှာလစဉ်တရားလူပေးလူပါတယ်။တနေ့တာဆွမ်းအာရဒါနလူဖြင့်ကွယ်လွန်သူမိဘနှစ်ပါးနှစ်ဖက်သောမိဘများမူထား၍မူထားရည်စူး၍ဥဖေတိဟတော့တင်ချိုလက်သမီးကြီးတိတိဖေသက်တာသမီးငယ်ကံကောဖေရနဲ့ကံကောဖေရနဲ့တိတိဖေသက်တာမိသားစုများမှာတနေ့တာဆွမ်းအာရစက္ကလူတံမှာခမီးတော်ဦးတင်လွင်မေတော်တော်သင်းသင်းလူအားမူထား၍သားတော်ဥပညာဝင်သားမှာလမ်းအလူပေါင်းဝင်ကိုပါတယ်ဒုတိယဘုံမူကြီးကောင်းကျော်တော်ခိုင်သူစာအောင်မိသားစုမှာမက်ကင်လမ်းလူတသိန်းပေါင်းဝင်လူပါတယ်အမအေးသေးစုကော်ဆရာလေးအင်စနာကာရီနဲ့မောင်လေးဒုတိယဘုံမူကြီးကောင်းကျော်တို့မှအမတော်မမြစိန်အာယုံပြု၍ငွေကျပ်10သိန်းဆန္ဒလူတန်းပြီးပါတယ်ဆမတော်တင်တင်ဝင်းမှာချင်းမြေတော်ကြောက်ပြစတင်ကြောက်ပြ10ချက်ပိုကလေးရွှေပစုံမုတ်ဆိုင်ဝင်တန်းများကောင်းမှုစတင်ကြောက်ပြ10ချက်ကိုတရုတ်မိုင်ဝိုင်းလေးအလူတော်ငွေ3000ချက်ကိုကျော်လိုက်ဦးမတ်တင်လဲဝင်သားအောင်ပြေဆုံးစိုးဝေရန်မိသားစုရှိပြီးသားမှာစိန်တောင်တကန်းအလူ4သိန်းခွဲချက်ဆွလွန်လူတန်းပါတယ်ဆရာလေးတရဏစာရီအထက်ကလေးအလုံး8988တငယ်ချင်းများပေါင်းစုကောင်းမှုမဲခင်လန်းလူတသိန်းဆွလွန်လူတန်းပါတယ်ကွယ်လွန်သူမိခင်ကွယ်လွန်သူများဖြစ်ကြသောဖခင်ကြီးဦးရွှေခိုင်မိခင်ကြီးတော်စိန်မြိုင်ခင်မောဦးသိန်းလိုင်နှင့်ညီကိုမောင်နှမများရည်စူး၍ဒေါ်နွဲ့နွဲ့ခင်မိသားစုမှာအာတော်ကအလင်းတိုင်းတိုင်းတသိန်း1000ဆွလွန်လူတန်းပါတယ်လက်ပတ်တော်မိဘများနှင့်ခင်မောဦးမမောင်စိုးတို့အာရည်စူး၍ဒေါ်နွဲ့ရီနှင့်တာကြီးငိမ့်ချမ်းစိုးဖြူမင်း၏သမီးငယ်ရဲလင်းအောင်ခန့်ကေခိုင်မြေခေဦးငိမ့်ရှင်သွဲ့ငိမ့်မိသားစုမှာမိဆံမကြီးတွင်နဝကမ္မတသိန်းနဲ့မဲကင်လန်လူတသိန်းချက်ဆွလွန်လူတန်းပါတယ်ကောင်းမှုကုသိုလ်တွေကိုအာရုံပြုပြီးတော့မေတ္တာဘုဒ္ဓမျှဝေကုသိုလ်ပြုပါမယ်ဗုဒ္ဓကုဏယုတိယောလဆုံး၍ရှိကိုကလောပါဤရှင်မြတ်နေနာမာပါခေမောကြီးစေပါရိယာသူတော်ကောင်းတို့ပေါ်၌ကျွန်ုပ်တို့ကပြမခဲ့မိသောကာယကံမှုဝစီကံမှုလူနဲ့မြမာတတ္တဝါအလုံးကျမ်းမာကြပါစေချမ်းသာကြပါစေဘေးရန်ခတ်
số ye khát tây kinh nhị nhà ba si rô ga khát tây kinh nhị nhà ba si chân đâu đôi quá sẽ mà xa yuê đi để đại ao tiêu ghé bù đô đa la bù đô đi la bù đô bảo la bù đô ca mô su su lô gô mi ra bồ qua se ya nama Giêsuရှင်မြတ်စာထား၍ပါရမီရှင်မြတ်ပေါင်းစု၍ကွယ်လွန်သူများအားရည်စု၍ကုသိုလ်ကိုအလုံးချာကြသည်မြတ်အမြတ်ယူတော်မူကြပါကုန်လောသာဓုသာဓုကုသိုလ်အမြတ်ယူတော်မူကြပါကုန်လောသာဓုမိဘဘိုးဘွားဆရာသမားကျေးဇူးရှင်များစာထား၍ပါရမီရှင်များပေါင်းစု၍ကွယ်လွန်သူများအားရည်စု၍ကုသိုလ်ကိုအလုံးချာကြသည်မြတ်အမြတ်ရှုတော်မူကြပါကုန်လောသာဓုသာဓုသာဓုအသိမှန်အောင်ကြိုးစားရမယ့်သဘောလေးတွေကိုဒီအတိမှန်အောင်ကြိုးစားရမယ့်သဘောလေးတွေကိုအခုလိုမျိုးအမျှဝေခိုင်းမှာပဲဖြစ်ဖြစ်ဒီတိတဲ့အတိတဲ့တစ်ချက်တိုင်းပေါ်မှာသူကဇန်နဲ့ဆွဲတင်သွားတာမျိုးပေါ့အမှဗုဒ္ဓကုဏောနန္ဒောဓမ္မကုဏောအဲ့အတိလေးတစ်ချက်တိုင်းကိုဆွဲတင်ပြီးတော့ဆွဲတင်သွားတယ်သူ့ရဲ့ချုပ်ချောင်းကြည့်တယ်ဆွဲတင်သွားတယ်ဒီအသည့်လေးကိုဆွဲတင်သွားတယ်အဲ့မှလည်းမလွတ်စေနဲ့ပြောရမယ်ဆိုရင်အသည့်တစ်ချက်တိုင်းပေါ်မှာတတိထားသိပြီးတော့သူ့ရဲ့ဖြစ်သမျှချုပ်ပေါ်သမျှပြောင်းနေတဲ့ခရဝရပုံပြောင်းပြက်နေတဲ့အနိစ္စအမြင်ရှုထောင့်ဘက်ကနေပြီးတော့ဒီအသည့်ကိုသိမ်းဆဲပြီးတော့အနိစ္စအမြင်ရှုထောင့်ဘက်ကကြည့်တတ်အောင်လုပ်ရင်အစွဲဝင်လို့မရအောင်အနိစ္စမမြင်သမျှအစွဲကြောင့်ဆင်းရဲလိမ့်မယ်အဲ့တော့အနိစ္စကိုမြင်တဲ့နေရာမှာလဲဖြစ်ပြီးရင်ပြတ်တာပဲလို့ဒီအတိလေးဖြစ်တာကိုနားမလည်ရင်လေဝိသိကိစ္စမပြုတ်ဘူးအဲကြောင့်ဖြစ်လာသမျှပြတ်တာပဲလို့အပေါ်ယံလေးမလုပ်ရအောင်အမေပြောတယ်လို့ဒီတိတဲ့တစ်ချက်ကိုသူကနှုတ်မဆိုဒီအတိကိုမကင်တွယ်တတ်ရင်တိုက်လာတဲ့အာယုံမြင်စရာကြားစရာအနက်အရာသာတွေ့ထိစရာအဲ့အတိမှာခံစားသိမှုပါတဲ့အတွက်ခံစားသိမှုပေါ်မှာအစွဲတစ်ခုကြောင့်ဒီအာယုံနောက်ကိုပါသွားလိမ့်မယ်အဲ့တော့ဒီအတိမှာခံစားသိမှတ်သားသိပေါ်စေသိပြောမယ်ဆိုဝေဒနာတင်ညာသင်္ခါရ၃ချောင်းဒီအတိလေးပေါ်မှာထောက်နေတာအဲ့တော့ဒီအတိမှာဝေဒနာတင်ညာသင်္ခါရဆိုတော့နာမ်ခန္ဓာ၄ပါးစိတ်နဲ့စေတသိက်ပေါင်းတာကိုနာမ်လို့ပြောတာအဲ့နာမ်ကကြတော့ inclination ညှို့ကိုင်းတတ်တဲ့လက္ခဏာရှိတယ်
အဲ့တော့ဒီအတိမှာမိလိုက်တဲ့တမာတိမရှိရင်တိုက်လာတဲ့အာယုံတော့ကိုသူကအစွဲနဲ့သွားညွတ်တာဆွဲနဲ့သွားညွတ်တော့တတန်နေရာလုံးကအကျင့်ပါနေပြီအတန်ကြားတာနဲ့ညွတ်ပြီးသားအစင်းမြင်တာနဲ့ညွတ်ပြီးသားသွားညွတ်ပြီးတော့အကျင့်ပါနေတော့အဆွဲကြောင့်ပါတယ်အဲ့ပုံမှာအဲ့အမှတ်ပုံမှာဒိဋ္ဌိအယူကြောင့်ပုဂ္ဂိုလ်ပဲတတ္တဝါပဲအဲ့အယူကြောင့်စိတ်မှာခါသွားတာငါလို့ထင်နေတာဒီကန်စားသည့်ဒီအမှတ်တွေပုံမှာအယူတစ်ခုနဲ့တော်ညှိတော့စိတ်ကကြောင်ရုံမှုကြောင့်ပဲဖြစ်ဖြစ်စိုးရိမ်မှုကြောင့်ပဲဖြစ်ဖြစ်ကံပတိလှုပ်သွားတဲ့အတွက်ဒေါကဖြစ်တာဘာလို့လှုပ်တာလဲလှုပ်မှာပဲ तू ကမလှုပ်ပါနဲ့လို့ဇန်နဲ့ဖိထားရင်ဖိထားတော့ခဏပဲကိလေသာရဲ့အနုတ္တယတတ္တိရတော့အကြောင်းတိုက်လာတိုင်းသူ့ရဲ့တတ္တိသူ့ရဲ့ယောဂလက္ခဏာကိုပြမှာပဲအဲ့တော့ကိုကနောက်ကနေပြီးတော့တိမိအောင်ကြည့်ပြီးတော့အစွဲတစ်ခုနဲ့တုံလှုပ်တဲ့အစွဲတစ်ခုနဲ့ပေါင်းပါသွားပြီဆိုရင်တော့စိတ်ကစောက်တည်ရမရဆင်းရဲလိမ့်မယ်အဲ့ဒါကိုကတိမိအောင်လုပ်ရင်နဲ့တိမိအောင်လုပ်ရင်နဲ့ဒီဘဝမှာတော့အတိအမြင်မှန်ကန်အောင်လားပြောရမယ်ဆိုရင်မိယာနဲ့တာတေချာလိုက်ခဲ့ကြတော့စိတ်တစ်စိတ်တိုင်းမှာစိတ်ဝင်စားပြီးတော့ဒီပုံမှာကိစ္စကိုလုံးရမယ်အလုပ်ကိစ္စကိုလုပ်ရမယ်ကိစ္စကိုလုပ်တယ်ဒါပေမဲ့ဒီအတိကိုသစ္စာအနေနဲ့နားမလည်ဘူးဆိုရင်ဘလောက်ပဲကျင့်လူရင်းကရောက်ဖို့ကခက်ပြန်ရောဒါကြောင့်မို့အတိမြင်မှန်ကန်မှုလည်းလိုတယ်ကိစ္စကိုလည်းလုပ်ဖို့လိုတယ်နောက်ပြီးတော့ဒီပုံမှာခရဝရအနေနဲ့ကုံပြောင်းပြက်နေတဲ့သဘောပုံမှာတိအောင်လုပ်နေတဲ့အလုပ်ကလည်းသင်္ခါရမို့လို့သူကလည်းအနိစ္စပဲလို့နားလေသည်ထိတိစရာဘက်မှာရောတိအောင်အားထုတ်နေတဲ့ဘက်မှာရောဉာဏ်ဘက်မှာပါဘာမှကင်စရာမရှိတော့ဘူးဆိုတဲ့အနိစ္စအမြင်ရောက်သည်ထိတေချာကြိုးစားပြီးတော့လုပ်သူအစင်းရဲမှုကတော့ဖြစ်မှာပဲဘာလို့လဲဆိုတော့ငါလို့ပဲထင်နေတဲ့အတ္တနဲ့တော်ညှိနေလို့အတ္တနဲ့တော်ညှိနေလို့အတ္တကိလမတ္တနုယောဂဆိုတာပင်မထိခိုက်ရတာအဲ့လိုမျိုးသိစရာမှာငါပါတယ်ပြုလုပ်မှုမှာငါပါတယ်နောက်ဆုံးအသိဉာဏ်မှာဒီဟာကိုသိသွားပြီဆိုတဲ့အသိဉာဏ်မှာတော့ငါရောင်ပါတတ်တယ်အဲ့ဒီအတ္တဆွဲကိုလုံးဝအကျွမ်းမဲ့ဖြုတ်နိုင်တော့မှအတ္တပြုံးမှနောက်ဆုံးသုံးရတာနိဗ္ဗာန်ကိုရောက်ပါလိမ့်မယ်အဲ့တော့တိမှုတစ်ချက်တိုင်းမှာလည်းအများတစ်ခါလေးကြာရင်အဲ့လိုမျိုးမြင်လေးဆိုတာမျိုးမဟုတ်ဘူးအရာကောက်တာဒီဖြစ်ချက်ကိုမြင်တာပေါ့ဗုဒ္ဓဂုဏောနန္တောဓမ္မဂုဏောနန္တောသံဃာဂုဏောချုပ်တာကိုမြင်တယ်အနန္တောမာတာပိတုဂုဏောနန္တောနန္တာငါပါရုသူ့ရဲ့ဖြစ်လာသမျှချုပ်တဲ့ဒီသဘောပေါ်မှာပဲအလုံးလုံးသွားတာသူကလည်းသူလေမဆက်လို့အတန်မထွက်တာတပိုင်းဒီအတိမှာတော့ဒီဖြစ်ချုပ်ဒီဟာလေးကိုရှက်ပြေးလေးဒီလိုဆဲပြဖြစ်ချုပ်ဒီအတိမှာလည်းမိထားတယ်ဖြစ်ချုပ်ရှက်ကလေးသွားမှတ်ထားပါတော့သာဓုအတိမှလည်းမိတယ်ပြီးတော့ဖြစ်ချုပ်မှလည်းရက်တယ်ဤသူပြုရာကုသလကြောင့်လေးဝအပေရှိသွေးရဲ့ဖြင့်ချုပ်တဲ့နေရာမှာနာသွားတာအဲ့လိုမျိုးစက်တိုက်ဆိုသွားတာမျိုးမဟုတ်ဘူးသာဓုရေကုပြုရာကုသလကြောင့်လေးဝအပေတိတယ်မိတယ်ချုပ်တာကြည့်တယ်တိတယ်မိတယ်ချုပ်တာကြည့်တယ်လေးဝအပေရှိသွေးရဲ့ဖြင့်
kinh lô nhây yuy xin chế bầu đa chú đèn nhau chỉ tòa đây anh lưu miêu mà chỉ về này bích đi đâu số tòa ra miêu mò làm miêu na lệ à mẹ chết anh ngã tí thì chắc cũng men xin có à shukai đi tua sen go đi tí để lâu mà xe à là bỏ sen này xe à là anh lưu miêu mà xe đấy lâu mà lâu cũng rồi cả mà này đều đi xe cả sáng từ lần sau cũng đi chơi na đam mong này thì nam ấy đang này bị đó ngay trên đó là xe này đi tí lâu men xin có bị đó xe này không lâu à đấy cho nên là thì đây giá để mà lâu này lâu mà lâu này đây giá ở tí vậy bỏ mà âm nhé này ta đi trên này không lâu đây giá ta bỏ ở tí bỏ mà âm nhé này ta đi trên này không lâu ta sao một đây giá ta bỏ xe ta mà đi à đây giá ta bỏ tí ổng vô đây nè mà đây ông này điều biết nhận được đã mà trừ à lần nhiều rồi khăn nào mà chỉ vì đó đi tao qua đi lưu miêu lấy tiền nhà lấy đại bể lại đi lưu lấy tiền nhà lấy đại bể lại khăn nào này ní sẽ sống chỉ ông đủ đã tiền nhà đại bể ra đây á mình hà luôn mày à luôn nhiều đây á tí tu ông mình à về cô lâu chuyện nào đi về cô lâu đi về cô chạy để hà đi vềပြောတာတွေနားထောင်နေမယ်ဆိုရင်နိုင်ငံရေးအကြောင်းအရင်တော့လည်းသိတယ်လောကအကြောင်းအရင်တော့လည်းသိတယ်ကိုသိရမှာဒုက္ခချုပ်ဖို့အတွက်အတိတူရမှာအဲ့အတိတူအောင်တရားသိချာနာရအောင်ဒီချင်းကျွမ်းကျင်သွားပြီဒီကိစ္စကတ္တဉာဏ်ရောက်လို့ကျွမ်းကျင်သွားပြီဆိုရင်အဲ့မှာလုံးဝအတိမောက်ကဆုံးဖြတ်ချက်ချပြီးတော့အဲ့ဒီအကျိုးကျေးဇူးဒုက္ခငြိမ်းတဲ့အကျိုးကျေးဇူးလက်ငင်းမုံချရပြီတော်ကောင်းတယ်ဒါကြောင့်မို့သေးချာချက်ကုတ်ချက်ခဲလိုက်ရမှာလွယ်တယ်လို့တော့မထင်နဲ့မာနကလည်းဖြစ်မယ်အတွင်းကလည်းကုတ်လိမ့်မယ်အဲ့ကြားထဲကနေပြီးလွတ်အောင်အမေတို့ဓမ္မအောင်မြင်မှုရမယ်လို့သေချာတိုက်တော်ပါတယ်နော်မိဒီရဲ့ပိုင်တွင်ရှိနေပါမယ်တနင်္လာနေ့မှာမေးစေုံသွားပါမယ်